ဆိုင်းစရာကြီးရွှေဦးတောင်းကြီးတောသူဆောင်တော့ဂျပန်တို့၏လက်အောက်တွင်ဒေါက်တာဘမောအဓိပတိဖြစ်စဉ်အခါရွှေဘူနယ်၌ရာဇဝဲဝင်ကြီးဦးတွန်းလာအောင်သည်မိမိ၏နယ်တွင်းမှဓမြဆရာခန်းသူကိုရွာသားတို့၏ရှိရသနနှင့်ပြသက်စေခဲ့ရာတစ်နေ့လုံးအေးချမ်းရိပ်သွားခဲ့တော်သည်ထို့ကြောင့်ကုန်ပစ္စည်း9000မိုလ်တောင်းကုန်သံပါရှိသောကုန်သံများသည်အလွန်ကောင်း၍ကြောင်ကြသည့်ဒေါ်လာများတွင်ခြေချင်းဖြင့်၎င်းလှည့်နှင့်၎င်းကူးသန်းသွားသည့်အခါတွင်မြေသူကားများတက်ခတ်လို့ရသည်ဟုမကြားရတော့ကြ၏ရာဇဝဲဝင်ကြီးဦးတွန်းလာအောင်၏အာဏာစက်အောင်နိုင်မဟုတ်သောကတားနယ်တီးချိုင်းပတ်နိုင်မူကကျက်တဲ့ကလာတရားကိုကြက်ရောင်းရခဲ့သောငွေခွနချက်ကိုလူပါတက်၍လူရက်သည့်အထိတောင်းချမ်းခဲ့ပူသည်တို့ဖြစ်၍ BIA စစ်တပ်မရောက်မီအချိန်၌ရွှေဘုံနယ်ဦးထွန်းလန်းအောင်စောင်းပုံအကြောင်းကိုကြားရသောတီးချိုင်းနယ်သူနယ်သားများသည့်ဦးထွန်းလန်းအောင်ကဲ့သို့ခက်ကျန်းစင်လေးရှိသည့်အရာရှိတို့ဦးတယောက်ရောက်လာပါစေဟု၍ဆုတောင်းခဲ့ကြသည် BIA စစ်တပ်ရောက်သည့်ခါ၌က၎င်းတို့၏ဆုတောင်းပြည့်သည်ဟုဆိုရပေ၏အဘဲကြောင့်ဆိုသော၎င်းစစ်တပ်မှစစ်ဘုံကလေးများသည့်နမကျော်လူဆုံးများကိုတနက်နေ့မကပဲလှန်ဆွင့်ရအစီတန်းထိုးတန်ရန်အတွက်အမိန့်ပေးခဲ့ကြသောကြောင့်ဖြစ်သည်ဖော်ပြတတ်သောအဖြစ်အပျက်များမှာ BIA စစ်တပ်မရောက်လာမီပြည်ထောင်ထဲတွင်အာဏာစက်ရှိသည်၍စိတ်ထက်သောအရာရှိပြည်ကလေးစိတ်ထက်သလောက်စီမံနိုင်ခွင့်ရှိသောအခက်ဖြစ်ပေရာတနက်ပုံများမှာလည်းလူဆုံးများ၏လက်တွင်ပေါ်ဝင်နိုင်ပေါ်၍ဝဲလုံးလင်းလဲဇင်းလုံးအကြောင်းနှင့်ဝဲယူနိုင်သည့်ကာလလည်းဖြစ်ပေတော်သည်ဒရေးဒနာ၏တီးချိုင်းဌာနအုပ်ဦးပါကျော်သည်တောအုပ်တယောက်ထံမှအစိုးရအကူအညီငွေ9000ကျပ်ကျော်တိုက်ယူသွားသည့်အမှုနှင့်ပတ်သက်၍ထောင်လန်းစုံစမ်းရန်ဆွေးနွေးခဲ့သည့်ရာဇဝိအုပ်ဦးပါကြီးအလောင်းကိုတော်ရဲတွင်တွေ့ရှိခဲ့ရကြောင်းရာဇဝတ်တယောက်၏တိုင်ချက်ကိုနားထောင်လျက်ရှိတော်သည်လူစုပေါများသောအချို့နေများ၌ဌာနတစ်ခုတွင်ဌာနပိုင်တယောက်အပြင်လူစုဆောင်တော်ဆို၍ရာဇဝိအုပ်3000များရှိတတ်ပြီးကြောင်းကိုလုံသူဦးပါကြီးမှအစိုးရအလုပ်ဝတ်တရားမျိုးဖြင့်ထီးချင်းဌာန၌လောက်ကန်ရသူဖြစ်ပေသည်ဦးပါကြီးသည်မြို့ကိုဖြတ်၍မြောက်တော်ရောင်မှလဲတစီနှင့်အရှိတ်ဘက်သို့လိုက်သွားခဲ့ရာပေါင်းနဲ့ကြော်တဲ့စကန်ချလိုက်တော်သည်ညနေခင်းချိန်တွင်မူသရသနနှင့်ဂျေပြည့်ရန်ထွက်ခဲ့သည်တွင်ရွာသားတစ်ယောက်ကတော်တော်တွင်၎င်း၏အလောင်းကိုတွေ့မြင်ခဲ့ရခြင်းဖြစ်လျော်သည်ရွာသားသည့်အလောင်းကိုတွေ့သည့်နေရာတွင်ထားခဲ့၍ဌာနသို့လာ၍အကြောင်းကြားခြင်းဖြစ်လျော်သည်ဌာနပိုင်ဥပါချုပ်သည်ရွာသား၏တိုင်ချက်ကိုနားထောင်ပြီးနောက်ပြိသာတစ်ယောက်အားရာဇဝိအုပ်ကိုပါဆောင်ကိုခေါ်လိုက်စမ်းဟုအမိန့်ပေးလိုက်လျာမကြာမီအလွန်တရာဖြစ်လက်သွက်လက်ဟန်ရှိ၍တင်းကျဉ်သောနှလုံးများရှိသည့်အသက်25နှစ်ခန့်ရှိသည့်တစ်ယောက်ဝင်လာ၍ပလိရာရှိတို့ထုံးစံတိုင်းဌာနပိုင်ကိုအလေးပြုတော်သည်ရာဇဝိအုပ်ကိုပါတောင်းမှာဘောလုံးသမားတစ်ယောက်ဖြစ်၍၎င်း၏ကိုယ်ကာယ၌အသားပေါ်တစ်ချက်သားများမရှိဘဲနှင့်ကျစ်လင့်မာကြောက်၍တင့်မဲ့ကြော်ရှင်သောအလုံးပေါက်လည်းရှိသည်အခွန်တော်ငွေ9000ကျော်တများတိုက်သွားတဲ့အမှုကိုစုံစမ်းဖို့အတွက်ကျွန်တော်လူလိုက်တဲ့ကိုပါးတစ်ယောက်ကတော့တည်သွားချပြီဗျပြမဖြစ်ရလေဗျဘိုးကြီးအလောင်းတွေ့လို့လားဗျဟုတ်တယ်ဗျဟောဒီမှာလာတိုင်နေရပဲတန်းတန်းတန်းရံနဲ့တွေ့ဆိုထင်ပါရဲ့ခွေသူ့အလောင်းဆိုတော့တည်ချာသလားဘိုးကြီးလူပုံလူပန်းပြောပြပုံကတော့ကိုဘကြီးနဲ့တူတာပဲကွယ်သူသွားတဲ့ခီးစင်နဲ့အလောင်းတွေ့ရဲ့နေရာနဲ့ကလည်းကန့်နေတယ်အဲ့ဒါခမရလိုက်သွားပြီးတော့အလောင်းကိုပို့လိုက်ပြီးတော့ပြီးတော့ဆက်ပြီးစုံစမ်းပြအဲ့ဒီနေမှာထိတ်တင်ဦးဆိုတဲ့လူကနာမည်ကြီးပဲသူ့ကိုလုံးဝအခဲခန့်နေစမ်းမကျေနပ်ရင်ဖမ်းတာဖမ်းပြချမ်းသာမပြီးနဲ့ကောင်းပါပြီဘုရားကဲဒီကရောသားနဲ့လိုက်သွားပြီးတော့ကွယ်ဟိုကြောင့်ရင်အလောင်းကိုပေါင်းတဲ့လူကြီးစီကိုအားလိုက်သူလာပို့ပါစေဒီနောက်တော့မှခမရသဘောတိုင်းလိုက်ရမယ့်စီကိုလိုက်ပြီးတော့ကွယ်ဂိုင်တာပါပဲကွာအော်ဒါနဲ့နေုံကိုပါတော့ကြီးအဲ့ဒီအခုနောင်ငွေ9000ကျော်တိုက်သွားဆုံးကလူတယောက်ထဲတယ်ဗျာအသားညိုတောင်းအမြင့်နဲ့ဒီမူးတစ်ခုကစတဲ့ဖြစ်ချင်းဖြစ်နေလိမ့်မယ်ဗျာအဲ့ဒါလေးကိုသတိပြုသွားအောင်ဗျာထိတ်တင်ဦးလည်းမမေ့နဲ့တော့ကောင်းပါပြီဘုရားကြီးရာဇဝဲအုပ်ကိုပါတောင်းသည်တပည့်တယောက်ကိုခေါ်ခွင့်ရှိတော်လဲမြင်းနဲ့လာခဲ့သည့်ရောသားကြီးနောက်သို့လိုက်ရမည်ဖြစ်သောကြောင့်တပည့်တယောက်ကိုမခေါ်ခဲ့ဘဲနဲ့တကူရဲလိုက်ခဲ့၍တမန်စင်းနဲ့မြတ်တော်ဘသူကူခဲ့ကြတော်သည်၎င်းရွာ၌မေးစေတော်အုပ်ထံမှမြင်းစည်းကိုငှား၍ရွာသားလေးအတူမြင်းဆန်း၍တော်ကြ၏တွင်လန်ခိ၌မူမီ၍ညနေခင်းအချိန်၌ပေါင်းနှက်ရွာကလေးစီသို့ဆက်ရောက်ကြ၏တော်သည်ကိုဘတော်တည်းကြီးကိုခေါ်စေ၍လဲစီနှင့်ရွာသားသုံးအောင်တို့ကိုပါဆင့်ခေါ်စေပြီလင်ယခင်ရွာသားလေးအတူအလောင်းရှိရာသို့တော်ကြလျာမကြာမီဆက်ရောက်ကြတော်သည်ကိုဘတော်တည်းတယောက်သောလန်ကလေးအနီးမြေကြီးပေါ်၌မှောက်ရလိန်သောအလောင်းမျက်နှာကိုလှန်၍ကြည့်သည်နှင့်ရာဇဝိအုပ်ကိုဘကြီးပြောင်းမှယုံမောင်းပေါ်ရာမရှိတော်ကြ၏၎င်းတို့ကိုဘတော်တည်းတရားကိုစစ်စစ်ကြည့်ယူလျာနောက်စိတ်အောင်လက်ရပန်း၌ကြည်စံတိမှန်ထား၍ကြည်စံသည်ထုံနေရာမှလဝဲပတ်သူအထက်ခဲယုံယုံဖောက်ထွက်သွားသည်ကိုတွေ့ရှိရသည်ကိုပန်းကြီးအလောင်းကိုငေးရွေးကြည့်နေစဉ်အသက်စွန်စား၍တူတူကဆောင်းခဲ့မှုသည်အချင်းရာနှင့်လုတ်ဖို့ကံပဲဖြစ်ခဲ့မှုသည်အချင်းရာများသည်စိတ်ထဲတွင်ပေါ်လာသည်နှင့်ယင်ထဲမှနေကနေဖြစ်၍တော်တော်သည်တို့ရောင်တွင်အလုတ်ဝတ်တရားဆောင်းအပ်စဉ်အတွင်းဝမ်းနေဖို့ရာအချိန်မရသည်နှင့်ကိုပါတောင်းသည်ဆွေးသောစိတ်ကိုမြှောက်ချ၍အချိန်တွေကိုစုံစမ်းလေတော်သည်ကိုဘကြီးအလောင်းကိုမြေကြီးပေါ်၌တရွတ်ဆွဲ၍ရထားသောအစင်းကြောင့်ကိုလည်းမတွေ့ရှိရသည်နှင့်
ဤနေရာမှာပင်ထိမှန်စင်ကတည်ဆုံးခြင်းဖြစ်သည်ဟုထင်ရှားပေသည်။တန်ရာဒီနေဘောကိုထောက်ခြင်းအဖြစ်လည်းတစုံတျော်သောသူသည်လန်ကလေးလက်ရဘက်မှချောင်းနေသည့်အပြင်နောက်ဆေးမှငရေစီသို့ထောင်ထွက်သွားသည့်တန်ချက်ကိုကြည့်ရခြင်းအဖြစ်လည်းသူသည်မတ်တပ်လျှောက်သွားသောကိုပါကြီးကိုမြေကြီးနှိမဝှက်လျက်ပြစ်ချင်းပြရမည်ဟုကိုပါသောစဉ်းစားမိတော်သည်။တန်ရာမှာအဝအချင်းသဖြင့်ရိုင်ဖယ်သနက်ဖြင့်ဟန်တူဝေရာထိုကကဂျပန်ရိုင်ဖယ်များမှတောင်းနေတဲ့လျှောက်တွင်အလွန်ပေါ်သဖြင့်ငွေတရားကြက်မြပေးနိုင်သူတိုင်းသနက်သလက်ရရှိနိုင်ပေသည်။ကိုပါတောင်းသည်လမ်းဤလက်ရဘက်မှတရန်နေပြနိုင်မည့်နေရာကိုချင်းချင်းမှန်းမြော်၍ကြည့်ရရာလမ်းနှင့်လေးဘေကန်အကွာတွင်အင်ဂျင်ပင်တစ်ပင်ကိုတွေ့ရသဖြင့်တနက်ပြသူသည်အင်ဂျင်ပင်ဤနောက်မှကွယ်၍ချောင်းတွေပင်ကိုပါကြီးလွန်၍သွားသည်နှင့်ပြိုင်တန်းနောက်ဆက်ကိုပြချင်းဖြစ်ရမည်ဟု၍တွက်ကင်းရတော်သည်။တို့ပြည့်၍ကိုပါတောင်းသည်အင်ဂျင်ပင်နောက်သို့သွား၍မြေကြီးပေါ်တွင်ခြေရောက်ကောက်ဖို့ကြိုးစားသည်သည်။တို့ရော်တွင်မိမိတို့လာစဉ်ကရွာသွန်းခဲ့သောမုန်းတွင်လေတို့ကြောင့်ဆိုဆုနေသောမြေကြီးပေါ်တွင်သူရများပြန့်ကျဲလျက်ရှိသည်ကိုသာလျှင်တွေ့ရှိရသည်။အင်ဂျင်ပင်နှင့်သုံးတောင်ခံဝေးသောနေရာ၌က၎င်းဒေသတွင်ပေါ်သည့်ကျင်းဘူးချုံတို့ချို့ရှိရာကိုပါသောသည့်ကျင်းတွင်တွင်ပေါ်ရှိသူတို့ချောင်းပေါ်တွင်ညှိတွေ့လျက်ရှိသောအရာတစ်ခုကိုမြည်သည်နှင့်ဖြုတ်ယူ၍ကြည့်မိတော်သည်။၎င်းအရာဝတ္ထုမှာမိုးရေဆိုသားသည့်အတွက်ကြောင့်ခက်ဆူရှိနေ၍ဖြန့်သည့်သည့်အခါတွင်မူပလီကတ်လုံးကြီးမှအစလိုက်တစ်ခုဖြစ်နေ၍အစင်မှာအနက်နှင့်အဖြူကွက်စိတ်ကလေးဖြစ်ခြင်းကိုလည်းတွေ့ရှိရတော်သည်။ပုံရံမှာစူးကြီး၍စုပ်သောအဝတ်တို့၏ထုံစံတိုင်သုံးထောင်ပုံစံဖြစ်နေ၍စူးကြီးသည့်နေရာတွင်တောင်စုံတစ်ခုဖြစ်နေသည့်အချင်းရောင်ကိုလည်းတွေ့ရှိရသည်။ကိုပါတောင်းသည့်၎င်းအဝတ်စုပ်ကလေးကိုမိမိဒါရီမတန်းစာအုပ်တွင်ညှပ်၍အိတ်ထဲသို့ထည့်ထားလိုက်တော်သည်။၎င်းအချိန်အတွင်းရာသားများသည်ကိုပါကြီးအလောင်းကိုလဲပေါ်သို့တင်ပြီးဖြစ်ကြလျာကိုပါတောင်းသည့်၎င်းနေရာ၌ဆက်လက်စုံစမ်းရန်မလိုတော့သည်နှင့်အလောင်းကိုထိကျန့်ထဏသို့ရာသားများအားပို့စေပြီးနှင့်ပေါင်းနှံ့ရာသကြီးအနေသို့မြင်းဆန်း၍လာခဲ့လျော်သည်။တို့ညင်းနေကိုပါတောင်းသည်ကြီးအိမ်၌အိပ်၍မနံမုံးလင်းတဲ့တပြိုင်တည်းထိတ်တင့်ဦးနေသည့်နန်းပေါင်းရွာသို့မြင်းနှင်းထွက်လာခဲ့တော်သည်။ရွာမထွက်မီပြုကလေးကမိုးတိမ်များအုံမန်းလျက်ရှိသောကြောင့်တကြီးကမိုးရွာလိမ့်မည်ထင်သဖြင့်မိုးစိမ့်မအောင်သွားဖို့ပြောတော်လဲ။လောက်တစ်ခုလုံးသည့်အခါတွင်တောက်လျှောက်စတဲ့လောက်မှာကျင်းတဲ့သောကိုပါတောင်းသည်တကြီးစကားကိုများနားမထောင်တော့ဘဲနှင့်လက်ဖက်ရည်ကျန်နေကျန်ကားတစ်ဖက်များသာစားတော်ပြီးနောက်မြင်းနှင်းထွက်လာခဲ့တော်သည်။နန်းပေါင်းရွာမှပေါင်းတဲ့ရွာသို့ကိုးမိုင်ကန်သာဝေးတော်လဲ။ယမန်နေ့ကမိုးရွာထားသည့်တကြောင်လမ်းများမှာကျော်ရနေသည်မြင်းဆိုင်ရမဖြစ်နိုင်ဘဲနဲ့လမ်းတိုးများသာစည်းလာနိုင်မည်သည်လမ်းတိုးဘက်သို့ရောက်သည်နှင့်အတက်ကောင်းကင်မှတန်တားပေါ်တွင်မြေထားခုံပေါင်းသောအတန်ကဲ့သို့ဒဝုံဒဝုံမိသားကြီးဖြစ်ပေါ်လာလျာနေမင်းမှလည်းထန်းတပြားကဲ့မြင်သောနေရာသို့ရောက်နေပါလျက်နှင့်ယူကန်တို့တောင်ထိပ်တိုင်းတစုံတရာမိကြံကဲ့သဖြင့်အောက်သို့ပြန်ဆင်းသွားသည့်အလားတတော်လုံးရုံတည်းအမောင်ကြီးကြလျက်ရှိတော်သည်မြင်းသည်ထူးဆန်းသောထိုအချင်းရာတွင်ထိုင်နေသည့်ဟန်နှင့်နရွက်တပေပေအသားရဆက်ဆက်တုံလျက်ရှိရာကိုပါတောင်းကိုတိုင်ပင်ဤဖြစ်မျိုးကိုမကြုံဘူးသည်နည်းစိတ်ထင်ရပင်ရှိရောသည်မကြမီပင်တော်တော်အတန်ကြီးသည်ကြည်ထက်ပေါ်၍ကြဲတောင်းလာလျာမြိုင်တစ်ခုအတွင်းရှိမြင်မသောတစ်ပင်ကြီးများ၏ထိပ်ဖျားများသည်ဥယိုင်းဖြစ်လျက်အတော်ကောင်း၏တောက်စားမိသောအရက်မူးသူတို့ဘဲရင်းရင်စားပြူကြလျာတောငံ့များသည်လည်းတပင်မတပင်သောအလန္တကြားမြေဩကနှင့်ကမူးရှုတို့ပြန်ဆန်းကြရောသည်တမနစ်ခန့်အတွင်ထိပ်ဖျားများသာရင်းရင်လျှောက်ရှားခဲ့သောတစ်ပင်ကြီးများသည်ပင်စီသို့တိုင်အောင်ရင်းနေကြ၍လက်ခုတ်ဖောင်ခမ်းများသာရှိသောစူးကြုံများသည်လည်းဇက်ဇက်ခံများလှုပ်ရှားလျက်ရှိကြတော်သည်။တခါတရံတောဝက်ဂျေဆက်စသောတောတရိဆိုင်ဆိုင်များသည်လမ်းမော်သောကမန္တန်ပြေးတောက်၍လာကြ၍လူနေမြင်းကိုမြင်သောအခါမှဘရိတ်အုပ်ပါသောလေအချို့မှာအရှင်သက်၍မနိုင်သောကြောင့်မြင်းဤပိုင်ရောက်မှဖောက်ထွက်ပြေးသွားရရှာလေသည်။မြေပေါ်၌အပြားဝတ်လျက်ရှိသောမြက်ပင်များပင်လင်လေဟုန်တိုးဝေခြင်းခံရလျက်ကလေဆံသွားလျက်ရှိသောကိုပါတော်၏မြေမှာခြေလှမ်းရွှေ့ဖို့အခက်အခဲတွေ့သည်ပြင်ကိုပေါ်ဆောင်ကိုယ်တိုင်မှလည်းမြင်းမမလင်းစွင်မသားစေခြင်းကရင်ပန်းနှင့်ကုံဒီထိသည့်အထိဝမ်းရမှောက်၍နေရပေတော်သည်။ထို့နောက်ဇီးသီးခဲပမာဏရှိသည့်မိုးပေါက်ကြီးများကြာစာပြူလာလျက်ပူ၍ပူ၍စိတ်လာ၍၎င်းတို့နှင့်တူမိုးသီးများလည်းယုံညံ့၍ပါရတော်သည်။အချို့မိုးသီးများမှာကုံဒီလုံးအချို့မှာကုံချင်းခန့်များရှိသည့်ဖြစ်၍ကိုပါတော်မှအုတ်ထုတ်ကြောင်ခံနိုင်တော်လဲမြင်းမမူကဥကောင်းတတ်သူကြာသည့်အခါတွင်နာသည့်ထက်ထိတ်လန့်သည့်အတွက်တစ်ချက်ချက်များခုံ၍ထိုးရတော်သည်။နောက်ဆုံးတွင်ကိုပါတောင်းသည်ပြင်းထန်လာသည့်မိုးသီးဒဏ်ကိုမခံရတော့သဖြင့်တစ်ပင်တစ်ပင်အောက်၏အရင်းတို့ကကမြို့မှဆင်း၍ဝှက်နေရတော့သည်ထိုတော်တွင်အဆိုင်ခဲဖြစ်သောမိုးသီးများကိုမုံတိုင်းတိုး၍တိရွတ်နှင့်သကိုင်းများပေါ်သို့ကျသောအတန်တို့သည်မိုးချင်းတန်ကဲ့သို့တတော်လုံးစုညံလျက်ရှိတော်သည်လေယုံမိုးယုံမိုးသီးများမှာ15မိနစ်ခန့်များသာရွာသွန်းတော်လဲအလွန်တဲထန်သည့်နေ့တစ်ခဏအတွင်းပင်တော်တဲ့နိုင်ချောင်းများဖွဲ့ကစီစဉ်လျက်ရှိရာအသားနှင့်ကက်လျက်ရှိသောကိုပါတောင်း၏အဖွဲများမှာတစားကြောင်းကဲ့သို့ရေများလျှော်စင်းလျက်ရှိတော်သည်လေဟုံအနေငယ်ရောသည်နှင့်ကိုပါတောင်းသည်မြင်းမော်သို့တက်၍တဲခွင့်ရနေရာသို့အရင်ရောက်ဖို့အရေးကြီးသည်နှင့်တိပင်ကြီးအောက်မှထွက်လာခဲ့ရာဒ
တမန်ကန်းတို့ရောက်တွင်ခြံစည်းကိုလယ်မှတဲတဲကိုမြင်သည်နှင့်၎င်းခြံတွင်သို့ဝင်လာခဲ့တော်သည်ဝင်းခြံတွင်၌ချင်ပေါင်းခရမ်းသည်ဘူးသည်စသောဟင်းသည်ဟင်းရများစိုက်ပျိုးထားသည်ကိုမြင်သည်ဖြင့်အခင်းလိုသောသူများနေသောတဲဖြစ်ရမည်ဟုအကဲခံမိတော်သည်ကိုပါတောင်းသည်မြင်းကိုဘူးစင်အောက်တွင်ကြီးခဲ့၍ပြို့အင်ရှင်များမရှိကြဘူးလားဟုအတန်ပြူကတဲနီသို့ချဉ်ကပ်သောအခါတွင်မိန်းကလေးတစ်ယောက်သည်တဲပေါက်မှထွက်ယူလာသည်ကိုတွေ့ရှိရတော်သည်မိန်းကလေးမှာအသက်20ကျော်ရှိ၍အသားဖြူစစနှင့်ရှမ်းသွေးနောဟန်တူတော်လဲရုပ်ရည်တနာကမှရှိသည်ဖြင့်ရောင်ရတူဦးကိုမြင်သည့်အတွက်ယုံချင်းရှမ်းချင်းသည်ဟုသည့်အမူအရာမျိုးလည်းမရှိပဲအလွန်ရဲတင်းသောမျက်နှာထားမျိုးရှိလေသည်ယောက်ျားကို၎င်းတောတရေဆန်ရန်ကို၎င်းရုံသောလက္ခဏာမျိုးအလင်းမရှိပဲနှင့်အပိုင်အနိုင်သွားလာသည့်သဘာဝရှိသူတစ်ယောက်ဖြစ်ပေတော်သည်တစိတ်ကလေးမိုးရွာရင်လို့ပြခဏကလေးတက်ခုပြစေတပည့်ဘသူများရှိသေးလဲဗျအခုရင်ဘသူမှမရှိဘူးကြုတ်တယောက်တည်းပါပဲကိုပါတောင်းသည်မင်းလေးတယောက်တည်းဆိုသဖြင့်တဲခုရင်တွန့်ဆုံရေးတော်တော်လဲမင်းလေး၏ရဲတင်းသောမူရာကိုမြင်သဖြင့်ကိစ္စမရှိတန်ဟုအောင်းမေးမိတော်သည်ဒါဆိုခဏလောက်တဲဖို့တော့ကိစ္စရှိမယ်မထင်ပါဘူးတော့ကိစ္စမရှိပါဘူးနေနိုင်ပါလေကိုပါတောင်းသည်တဲရင်သို့ဝင်၍ဆိုရှဲသောခြေအများကိုညှိရန်အတွက်ဖနှက်ကိုချုပ်မြည်ပြူတယ်၎င်းတို့လက်များမှာအလွန်အေးမြသောမိုးသည်ရေကြောင်းထုံချင်သဖြင့်ဖနက်ကျိုးကိုပင်ဖြုတ်ရန်အခက်ခဲတွေ့နေတော်သည်မိန်းကလေးသည်ထိုချင်းရောက်ကိုမြည်သည့်အခါတွင်နေသားနှင့်ကြုတ်ဖြုတ်ဝေးမယ်ဟုဆို၍ကိုပါတောင်း၏ဖနက်ကျိုးများကိုဖြုတ်ရည်ပေးတော်သည်ကိုပါတောင်းမှုကမိန်းကလေး၏ရည်တင်ခြင်းနှင့်လောကဝိကောင်းခြင်းတွင်အံ့ဩမိတော်သည်မိုးရီမီတို့အေးနေမှာပဲလက်ဖက်ရည်တောက်လေကြုတ်တယ်ပေးပါမယ်ကျေးဇူးပါပဲဗျမိန်းကလေးသည်အိမ်တွင်းရှိမီလင်းဘိုပေါ်တွင်မြည်လက်ဖက်ရည်ခြင်းခရကိုတည်ရတော်သည်တဲကလေးဤတောင်းတယ်ခန့်ချမ်းကြောင်တစ်လုံးရှိ၍ကြောင်ရင်ထဲတွင်နိုးစီမှုသကြားဘူးလက်ဖက်ရည်အချိုပကံများကျွေလက်ဖက်ရည်ခရီးနှင့်ဖန်ဘူးဖန်ကွက်များကိုမြင်သည်ဖြင့်တဲကုန်းနှင့်မလိုက်သောအင်တော်မူများရှိသည်ကိုကိုပါတောင်းသတိပြုမိတော်သည်တခုသောတောင်းနေမှုရွက်ပြင်ကင်းကောတစ်ခုရှိ၍ဂျိုးတန်းတစ်ခုမှဘောင်းမီတိုရှက်လက်တိုကပတ်အစရှိသည့်ယောက်ျားအဝတ်စားများကိုမြင်သည်ဖြင့်ကိုပါတောင်းသည်စဉ်းစားစိတ်ကူးလျက်ရှိတော်သည်လက်ဖက်ရည်ခရီးကိုမိဘုံ၌တည်ပြီးသောအခါတွင်ကိုပါတောင်းသည်မိမိ၏ဆိုရှယ်သောခြေအများနှင့်အတွင်းငယ်စကြတို့ကိုမိခင်လျက်ရှိစဉ်မိန်းကလေးသည်လက်ဖက်ရည်ပကံအချိုနှင့်ကျွေရာတို့ကိုစေချော်လျက်ရှိသည်ကျုံနာမည်ကဘာတောင်းလဲဗျရာဇဝဲအုပ်ပဲဒီဟာမိန်းကလေးနာမည်ကဘလို့ခေါ်ပါသလဲနန်းတင်မှာကိုပါတောင်းလဲအံ့ဩသောမျက်နှာထားဖြည့်ဖြည့်သွားတော်သည်မနန်းတင်ဆိုသူမှာ၎င်းနှင့်တဝိုက်တွင်ဟောက်ချားကလေးတိုင်းပိုးပန်းကြရသည့်နာမည်ကျော်မိန်းကလေးတို့ဦးဖြစ်သည်ဟုကိုပါတောင်းကြားခဲ့ပူသည်ဖြစ်၍ယခုမှလူကိုယ်တိုင်တွေ့မြင်ရခြင်းဖြစ်ပေတော်သည်မနန်းတင်မှာထိတ်တင်ဦးရင်နမဖြစ်သည်ဟုလည်းကြားသိရဘူးသည်အေရှင်မင်းတာတော်တပါသည်စင်ရသားမျိုးနဲ့မိမတယောက်နဲ့အိမ်တော်ကြခဲ့ပြီးတာကလေးထိတ်တင်ဦးကိုမွေးဖွားခဲ့သည်ထို့နောက်မိမတည်ဆုံခဲ့လျာထိတ်တင်ဦးတာဖနှုတ်ဦးတို့သည်မိုးမိတ်နယ်သို့ရောက်ရှိလာတော်သည်မင်းသားသည်ရှမ်းမျိုးသီးတယောက်နှင့်ဒုတိယအကြိမ်အိမ်တော်ဖတ်ပြုပြန်သည်၎င်းရှမ်းမျိုးသီးများပေါက်ဖွားသောမျိုးသမီးကလေးကိုဆွေတော်မျိုးတို့ကထုံးစံအတိုင်းထိတ်တင်ကောင်းဟုသောအမည်မှဲ့ခဲ့တော်လဲမင်းသားကွယ်တော်သည်နောက်မိခင်ရှမ်းမျိုးသမီးကြီးသည်စင်းရသားဖြစ်နေတဲ့ရာသီတွင်နာမည်ကြီးမှဲ့ခေါ်ခြင်းကိုမကြိုက်နိုင်ဆို၍၎င်း၏သမီးကလေးကိုနန်းတင်ဟု၍အမည်ပြောင်းလိုက်တော်သည်မိခင်ရှမ်းမျိုးသမီးကြီးထေဆုံးပြီးနောက်မနန်းတင်သည်အဖေတို့မယုတ်ခဲဖြစ်သည့်အကိုထိတ်တင်ဦးနှင့်တူကနေထိုင်ခဲ့၍မိဘမဲ့သူဖြစ်ကြသည့်အလျောင်းတက်ကိုတယောက်အထူးကျင်နာချစ်ခင်ကြလေသည်ထိတ်တင်ဦးသည်အင်္ဂလိပ်အစိုးရထံ၌ပင်စင်ရခဲ့တော်လဲစိတ်ချမ်းကိုချမ်းပုဂ္ဂိုလ်တို့ဦးဖြစ်၍ကြောင်ကြသောရွာမှနေထိုင်ပြီးလင်းတနတ်များနှင့်စင်ကြံပြောင်ဆိုင်စသောတောတရေဆံများကိုပြစ်ခတ်ခြင်းအပြင်လွတ်လပ်ပျော်ရွှင်စွာထိုင်ခဲ့တော်သည်၎င်းပုဂ္ဂိုလ်သည်ဥပဒေကိုဖောက်ပြက်ဖူးသည်ဟု၍မရှိတော်လဲမင်းသွေးပါသည့်အလျောက်တောတရေဆံများပြစ်ခတ်ခြင်းနှင့်ပတ်သက်၍တတော်ဘက်အရာရှိများနှင့်ပြာခဏစကားများခဲ့ကြသဖြင့်အစိုးရအရာရှိများကလူဆိုးလူကြိုင်းတယောက်အဖြစ်နှင့်စည်းရင်းသွင်းထားကြတော်သည်ထို့ပြင်စင်ရသားတောသူတော်များနှင့်အစိုးရအမှုရန်သို့အတိုက်ခံဖြစ်သည့်အခါမျိုး၌ထိတ်တင်ဦးသည်စင်ရသားများမှလိုက်တည်တာမကမျိုးအုပ်ဝန်တော်တိုက်ပိုင်အစရှိသောအရာရှိငယ်များတော်ကိုနှုတ်အားအကြံနှင့်ခင်းရန်ကျိမ်းပေါင်းရရခဲ့ပူတော်သည်ထို့သောအကြောင်းအများကြောင့်အရာကြီးကြီးငယ်တို့သည်ထိတ်တင်ဦးပေါ်၌မျက်မုံကြိုးကြ၍အစင်းတွန်းရန်ကြကောင်းရှာလျက်ရှိကြတော်သည်အရာရှိအပြောင်းလဲရှိ၍အလုံးလွဲသည့်အခါမျိုး၌အသစ်လာသည့်အရာရှိအားအရာရှိဟောင်းများကထိတ်တင်ဦးဆိုရလူကိုသတိထားကြတော့ဒီလူကဘရောမပမာခန့်တဲ့လူမဟုတ်ဘူးစသည်ဖြင့်သတိပေးတတ်လျာရင်းစကား၏အရာပင်နောက်လာသည့်အရာရှိသည်ထိတ်တင်ဦးအပေါ်တွင်အထင်သေးတယ်ရန်သူကဲ့သို့အတိမတ်ပြုလျော်သည်တခါတည်းကအကြောင်းဆုံးသဖြင့်မျက်နှာချင်းဆိုင်ပြီးပြန်နေလေထိတ်တင်ဦး၏မျက်ကြောတင်းမှုကြောင့်မူလထင်မြင်ချက်ကိုပြင်ဆင်ပဲတာရွေးပင်စိုးသောအခြေသို့ရောက်ခဲ့သည်သာများပြီတော်သည်ထိတ်တင်ဦး၏နမမနန်းတင်မှာအကိုဖြစ်သူကဲ့သို့မျက်နှာကြောမတင်ပဲနေအမိအုပ်ရဲ့ကြီးကြရသောမိန်းကလေးတစ်ယောက်မဟုတ်သဖြင့်နေရာတကာ၌ရဲတင်းသောမူရာရှိသည်
ထိုကဲ့သို့အရေးအတင်းနှင့်အလို့အလတ်ဆက်ဆံသောအလေ့အကျင့်ရှိသဖြင့်အချို့ယောက်ျားကလေးများကအခွင့်အသာသည်ထင်၍မတော်တရားကြံစီမိရတွင်မနှမ်းတင်သည့်ထိုသူ၏ပါဏဖက်ကိုပြန်ပြန်ခွဲအောင်ရိုက်နှက်ဆုံးမလေးရှိသည်ထိုကဲ့သို့နှစ်ချိန်သုံးချိန်များခံခဲ့ကြရာတွင်ဤမိန်ကလေးကအကျဉ်းဤအဖြစ်အောင်နိုင်သောမိန်ကလေးတစ်ယောက်မဟုတ်ဟု၍သဘောပေါက်ကြလေတော့သည်တကားကမြို့ကလေးတစ်ယောက်သည်မနှမ်းတင်သနာကမရှိသောရုပ်အစင်းကိုမြင်၍ဓမ္မတိတိနှင့်အချောင်ထင်ပြီးပြတိတိလုံမိသည်တွင်အကိုကြီးတနက်ကိုဆွဲ၍မြို့အုပ်တဲကိုသောပိုထဲသို့တက်၍သွားတော်သည်မြို့အုပ်မှနောက်ဖေးလေကမှဆင်း၍ပြသောကြောင့်လည်းအသက်ချမ်းသာရာရခဲ့ရတော်သည်ကျွန်တို့ရေးသားဖော်ပြလျက်ရှိသောအချိန်ကာလ၌မနှမ်းတင်သည်လူစိုးတက်တိုးနှင့်ထိမ်းမြားထက်တော်မူဟု၍တည်င်းပြလျက်ရှိသည်ထိတ်တင်ဦးမှမိမိကိုယ်တိုင်စိုးစမ်းသောလူတစ်ယောက်မဟုတ်တော်လေအစိုးရကိုကပ်ဖဲရက်ဖဲလှုပ်ရှင်သောဝါဒနာကြောင့်လူစိုးများကိုကျူးမွေးအားပေး၍၎င်းတို့နှင့်တင့်မြန်အောင်ပေါင်းသင်းလျက်ရှိသည်ဥပဒေကိုဖောက်ဖျက်သူဆိုရင်ထိတ်တင်ဦးကမိဖွဲ့သောဆန္ဒရှိသည်တက်တိုးမှ၎င်းနယ်တစ်ဝိုက်တွင်အရက်ချက်ချင်းဖဲတိုင်ခံချင်းစသောအလုံးများမှစ၍ဓမြတိုက်ချင်းဟူသောအမှုကြီးများတိုင်အောင်ကျူးလွန်မှုသူတယောက်တစ်ပွဲနာမည်ကြီးလျက်ရှိတော်လဲလဘူးလက်ချက်မိဘူးသည်ဟူ၍မရှိသေးချေထိတ်တင်ဦးသည်လူစိုးနှင့်ပေါင်းရှင်သောဝါဒနာအတိုင်းတက်တိုးနှင့်အကျွမ်းတော်ဝင်ဆက်ဆံသည်တွင်တက်တိုးသည်ထိတ်တင်ဦး၏နေသို့ဝင်ထွက်ခဲ့၍မနှမ်းတင်သည်ရင်ပါသည်ဟုအထင်ရောက်ကြသည့်အတိုင်းလက်ထပ်ထိမ်းမြကြတော်မူဟုသတင်းထွက်ပေါ်ခဲ့ခြင်းဖြစ်ပေတော်သည်ရာဇဝတ်ကိုပါတော်သည်အထက်ပါအကြောင်းအောင်များကိုကြားစံလောက်ကြားခဲ့ရသူတယောက်ဖြစ်လေသည်မနန်းနေသည်ပရမ၌ကိုပါတော်၏ဖနှက်ကိုကုညီချုပ်ပေးသည့်ထီလာရော၍လပိတ်ရူတဲဘေးကလောကဝေးပြုခဲ့တော်လဲမင်းမှုရန်ဟုသမျှအထူးသဖြင့်ပလိအရာရှိများကိုရန်လို့ချင်သောစိတ်မူကအကိုထိတ်တင်ဦးထံမှကုဆလက်ခံထားသည်ဖြစ်၍ရာဇဝတ်အုပ်ဟု၍တည်ရသောအချိန်မှစ၍မြတ်ထားပြောင်းလဲ၍တော်တော်သည်ရှင်ကဘာကိစ္စနဲ့လာခဲ့တော်လဲအစိုးရကိစ္စနဲ့ပါဗျအစိုးရကိစ္စဆိုတာဘလို့ဟာလဲမင်းကလေးမင်းကုန်းထုတ်တာကကျတို့အလုပ်ပြဖြေဖို့တာဝန်မရှိပေဘူးကျတို့ကိုမေးလို့တော့ဖြေစရာမရှိပါတော့ကိုပါတောင်းသည့်မနှမ်းတင်ရင်မူရာကိုအကဲခရရင်ကြိုတင်ရေးကာကွယ်နေသည်ကိုတွေ့ရှိရ၍တစုံတစ်ခုကိုတည်ထားရန်တူသည်ဟုရိမ့်မိပြီတော့သည်မနှမ်းတင်သည့်လက်ဖက်ရည်အိုးစုသည်နှင့်ထိုင်ရမထားရည်ကြိခရသို့လက်ဖက်ချောက်ထည့်သည်တွင်မနှမ်းတင်ရင်တုံးတနေရာတွင်သုံးတုံးပုံစံတန်ဆုတ်ထွက်နေသည်ကိုမြင်နိုင်ရတော့သည်မနှမ်းတင်ရင်တုံးကြီးစင်မှာအဖြူနှင့်အနက်ကွက်ကျဲလေးဖြစ်၍မိမိတွေ့ခဲ့သည့်အဝတ်ဆောင်နှင့်တူတော်လေလူငယ်တိုင်းဝတ်တက်သောအစီမျိုးဖြစ်သဖြင့်တတိမပြုဘဲရှိခဲ့ရ။သုံးမြောင်ပုံစံတိုင်းအစုပ်ကလေးကိုတွေ့ရသောအခါ၌ကတတိမထားဘဲမနေနိုင်တော့ချေ။သို့တော်မဟုတ်ပါစေနှင့်ဟူ၍ကဆုတောင်းမိတော်သည်။မိန်းကလေးလုံကြီးကစုံနေပါလား။ဘာကြောင့်လဲကွယ်။ဘာကြောင့်မစစို့ရှင့်လို့မဟုတ်ပါဘူး။ကိုပါတောင်းသည်စာအုပ်ကြမ်းမှအဝတ်ဆောင်ကလေးကိုထုတ်၍မှလန်းမကန်းမှနိုင်ရှင်၍ကြည်ဟာမနန်းတင်ကရှေ့သို့လိုလာ၍လက်နှင့်ပုတ်ချရန်ကြိုးစားသည်နှင့်ပြန်၍တင်စီလိုက်ရတော်သည်။လုံကြီးနှင့်အစကလေးမှာကွက်တူစင်တူဖြစ်ပြီးကွက်လက်နှင့်အစကလေးတို့မှလည်းအတူတူပင်ရှိရတော်သည်။ဘာလဲ၊ကြုတ်ကိုဖမ်းလို့လားရှင်က။ဘာမှုနဲ့ဖမ်းရမှာလဲဗျ။လုံကြီးဆုတ်ချင်းအတွက်ဖမ်းလိုက်တော့ဥပဒေမရှိပါပဲလျက်ထိုမေးခွန်းကိုမေးလိုက်ခြင်းဒီကကို့အမှုကိုကိုဖော်တကယ်တို့ရှိတော်သည်ဟုကိုပါတော်အောင်းမိမိတော်သည်။ရှင်တို့ပလိတွေကလူမြင်မသိင်္ဂါရာကြီးပဲ။အဲ့တော့ကြောင့်မေးရတာပဲ။ဂိုင်းမင်းကလေးမနန်းတင်။ရာဇဝတ်ဥကိုပါကြီးတရားနဲ့ကိစ္စနဲ့ပတ်သက်လို့ဘာများသိပါလဲ။မသိပါဘူးကျုပ်တို့ဘာမှမသိပါဘူးပင်းသာကျောင်းတော်ပေကအင်ဂျင်ပင်ကြီးအောက်မှာမနန်းတိန်ဘာလို့ခဲ့တယ်လဲပြောစမ်းပါဦးဘာပဲလို့လို့မပြောနိုင်ပါဘူးဖမ်းချင်ဖမ်းမကြောက်ပါဘူးဒီလိုဆိုရင်တော့မနန်းတိန်ကိုဖမ်းရပါလိမ့်မယ်ဘာမှုနဲ့ဖမ်းမှာလဲပြောစမ်းပါဦးကျုပ်ကတတ်တယ်ထင်လို့လားမနန်းတိန်ဒီတင်းမာသောနေထားနဲ့ကိုပါတောင်းကိုလမ်းကြည့်လေရမင်းကလေးပုံတိုင်းမသိငါဘွေရအကြောင်းချက်များစွာရှိတော်လေမိမိအားကြည့်လိုက်ပုံမှာရဲတင်းနှုံးသည်ဟုအောင်းမေမိတော်သည်သို့တော်ဤမင်းကလေးကနေရာကရင်းသူတယောက်ဖြစ်သည်ဟု၍စဉ်းစားမိပြန်သည်မိန်းကလေးကိုယ်တိုင်မတက်ဘူးဆိုရင်ဘယ်သူကတက်ခဲ့တယ်ဆိုတာဧကနာသိရမှာပဲကျုံတဲ့သူနဲ့ကရန်သူမှမဟုတ်ပဲဘာကြောင့်တက်ရမှာလဲမိန်းကလေးကျုပ်ကရောတက်ပါတယ်လို့ပြောလို့လားရှင်မပြောရင်ပဲစိတ်ထဲကထင်တာကျုပ်သိရပေါ့ကောင်းပြီလေထိတ်တင်ဦးကမှလဲဘာလို့မလုပ်လဲကိုမကြီးကထိတ်တင်ဦးကိုစစ်စစ်စရာရှိလို့လာခဲ့တာပဲသူတို့နှစ်ယောက်စုံပြီးကြတယ်မို့လားမနန်းတင်မှာမျက်နှာပြည့်ပြည့်သွားလေရကိုပါတောင်းဒီ၎င်းချင်းရောက်ကုန်ပြီသဖြင့်မနန်းတင်စိုးရင်ချင်းကကိုရေးကိုတာအတွက်မဟုတ်အကူဖြစ်သူအတွက်ဖြစ်သည်ဟုအကဲခံမိတော်သည်ဤရင်ကိုပါတောင်းဒီမနန်းတင်အတွက်ဝမ်းသာမိတော်သည်ထိတ်တင်ဦးနဲ့မတွေ့ရတာဘယ်လောက်ကြာပြီလဲဗျာ၄-၅ရက်လောက်ရှိပါပြီဘယ်မှာနောက်ဆုံးတွေ့ခဲ့ကြတာလဲအိမ်မှာပေါ့ဒီနောက်ကဘယ်ကိုသွားတာလဲမပြောတတ်ဘူးအလုပ်ကိစ္စရှိရဆိုတာပဲဘာအလုပ်တယ်လဲပြောဘူးသလားတစ်တိုက်ဖို့ကျွေးဝယ်သွားတယ်လို့ပြောတာပဲတခါလေကောလင်းဘတ်သွားဝယ်တယ်တော်ရင်ကျုပ်ကမေးတာမဟုတ်ပါဘူး
မနန်းနေသည်လည်းဖဲ့ရီအချိုနှင့်ခေါ်ပုတ်ခေါ်ကောင်းချင်းကြောင့်တို့ကိုကိုပါတော်၏ရှိသူတည်ခင်းပေးတော်သည်ကိုပါတော်ကလည်းဖဲ့ရီတော်ရင်နှင့်ထိတ်တင့်ဦးရဲ့ကြောင့်ကိုမေးကြည့်လျာအလွန်ကျဉ်းနာသောအကူတရားဖြစ်ခြင်းမှာတပါမကောင်းစကားဆိုရတခုမှမကြားရခဲ့ကြည်လည်းဖဲ့ရီတော်ပြီးကြတော့လည်းမိုးတဖွဲပဲကြားလျက်ရှိသေးသည်ဖြင့်ကိုပါတော်လာသည့်ကိစ္စမှာအီနီယာမသဲလွန်စားပေါ်လျက်ရှိသောကြောင့်ကိုပါတော်သည်ဆက်လက်၍ခီးသွွားဖို့အလင်းစလုံးမရှိတော့ပဲမြင်းကိုမျက်ခင်းနှင့်ကျိုးချောင်းနှင့်လှန်ရထားစဉ်မနန်းတင်သည်လည်းဧည့်သည်အတွက်ထမင်းချက်ရန်စီမံရတော်သည်ကိုယ်ပါတော်သည်မနန်းတင်အောင်လူသက်မှုနှင့်ပတ်သက်၍အပြည့်ရှိသည်ဟုယုံကြည်ရမှမိမိကိုယ်တိုင်ကျူးလွန်ခြင်းမဟုတ်နိုင်တစုံကြောက်ကကျူးလွန်သည်ကိုသိယုံများသိဟန်တူသည်ဟုပြောင်းလဲတင်မတော်သည်နှင့်မနန်းတင်အပေါ်တွင်အထင်မြင်မသေးတော့ချေမနန်းတင်သည်မှာလည်းပိုးလုံးပန်းလုံးစကားမျိုးသာလျှင်ရည်သည်တဲ့ပြောရရှိသည့်ယောက်ျားကလေးများနှင့်သာဆုံခဲ့ပူ၍ဤကဲ့သို့အတီတန့်အစဉ်ကျဲအယိုးတန်းပြောသောယောက်ျားမျိုးနှင့်တွေ့ရသည်နှင့်ကိုတောင်းနေနှင့်အချီအကျစကားပြောရခြင်းကိုအရသာတစ်မျိုးရှိသည်ဟုအောင်းမေးမိသည်ဖြင့်အဲဝုပြုရန်ဝင်လေသည့်ခဏမှရှိတော့ချေထမင်းချွေဘူးရွက်ဟင်းကြုံနေငရမ်းချောင်းပိုးတို့ဖြင့်အတော်ပင်မြင်ဆက်စွာမနက်စာစားတော်ပြီးကြသဖြင့်မနန်းတင်သည်ဗကံခွဲရောက်များကိုဆေးကြောလျက်ရှိစဉ်လူတယောက်သည်တဲတဲသို့ဝင်လာ၍၎င်းတို့ကိုမြင်သဖြင့်အံ့အားသင့်လျက်ရပ်နေတော်သည်တို့တို့သည်ကိုပေါတောင်းနှင့်မနန်းတင်တို့ကိုတယောက်တည်းစီကြည့်လျက်ရှိစဉ်မနန်းတင်ကကိုတို့တို့ရောက်လာပြီလားဗကံစည်းရံမှလှမ်း၍မိလိုက်သည်ကိုပေါတောင်းသည်ထိုသူကိုမောကြည့်သောအခါတွင်လွန်ခဲ့သောစေနေခန့်ကာလကမန္တလေးမြို့၌ကျောင်းသားဘုရားမှပြပြများကိုရုတ်တရက်တည်းရမိတော်သည်မိုးစိုးမှဤတယောက်သည်တူဦးသောတားမိုက်ကတေးတေးကြိုးဖြစ်၍မန္တလေးမြို့မှလွင်စဉ်ထွက်ခွာသွား၍မိမဲ့ဖားမဲ့ဖြစ်နေသောတန်ငယ်တယောက်အားတားအမတ်နှင့်မွေးစား၍အင်္ဂလိပ်ကျောင်းနှင့်ပညာသင်စေခဲ့ရာလွင်စဉ်သောတားတေးလေးမှကိုတက်တိုးဖြစ်၍မွေးစားသောတားမှရာဇဝဲအုပ်ကိုပါတောင်းပင်ဖြစ်တော်သည်တက်တိုးသည်အိမ်မတော်သည်နေမှစား၍မိခင်ထံသို့စာပေးဖို့တတိမရသောလေကိုပါတောင်းမှမူကားကျေးဇူးကြီးလာပါသောမိခင်ရှင်ထံသို့တိမောပတိုင်းစာထည့်၍တဲ့ဧသည်များတကြသည်များစာတော်ဗမုံမြို့ထွက်အသီးနှံများကိုရာသီအလျောက်တင်ပို့လေးရှိသည်တတိုးသည်ကိုပါတော်နှင့်စနေခန့်ကြီး၍ကိုပါတော်ကကိုရတိုးကိုမှတ်မိတော်လဲကျောင်းသားကလေးအရွယ်မှစာ၍လူကြီးတယောက်ဖြစ်နေသောကိုပါတော်ကကိုတတိုးကမှမှတ်မိသည်ကြည်မနန်းတင်က၎င်းတို့ဦးအားမိသူမျိုးဖြစ်သည်ဟုပြောပြရာတွင်ကိုပါတော်သည်ငယ်စဉ်ကဖြစ်ပျက်များကိုပြောပြသည်ပဲနှင့်ပြောသည်မပြောသည်စဉ်းစားလျက်ရှိတော်သည်ကိုရတိုးသည်ပလိတ်ဟုသူများကိုရန်လို့တဲ့သူတယောက်ဖြစ်သည်လျောင်းရာဇဝိအုပ်ဆိုကလေးကမျက်ထားတူလျက်ရှိသည့်တွင်မနန်းတင်ကလည်းလောကဝိပင်္ဂါစွာချက်ပြုတ်ကျူးနေသောအချင်းရာကိုရိပ်မိသည့်အခါတွင်နှစ်ယောက်တည်းရှိနေကြခြင်းအတွက်မတင်ကားသောအမူအရာနှင့်မျက်နှာကြောတင်ထားလျော်သည်ဒုပြည့်၏ကိုပါတော်ကတီချုံရသည့်အတွက်ဝမ်းမြောက်ပါသည်ဟုပြောသောအခါတွင်ကိုတတိုးကအလားတူပြောင်းရုံတတ်နိုင်ပေနှင့်ရှင်လင်းတင်နှင့်လာကြည့်၍နေတော်သည်ထို့နောက်မှပြောင်းလာသောမျက်ထားမျိုးနှင့်မနန်းတင်တရားဝင်တစ်ယောက်တီချုံကျွမ်းဟောင်းနေမှတည်းဟုတ်ရဲ့လားကိုတတိုးသည်တည်ငြိမ်သောမျိုးလုံးများရှိ၍အကင်းပပုံရသည်ဤရာဇဝိအုပ်ကလေးကိုမြင်မှုပါသည်ဟုအောင်းမေးမိတော်လဲဖောက်ထုတ်၍မရနိုင်ပေရှိသည်မိုးကြီးလေကြီးကြောင့်လို့ခဏတဲခုံနဲ့ခီးသေးပါမနက်ခင်းကမိုးကကြားတာမဟုတ်လားထိတ်တင်ဦးတော်ရှိတော်လားဤစကားမှာအချောက်လူတယောက်မရှိပါပဲလည်းနည်းဧည့်သည်တယောက်ကိုဤများလောက်ကြာမင်းစွာလက်ခံထားကြတော်ဟုအပြေပြောသည့်အိဗယ်မျိုးတက်ရောက်လျက်မင်းသွေးလဲပါရှိ၍တင်းတော်လုံးလွတ်စွာထိုင်နေရှိသောအလေအချင်းရှိသည့်မနန်းတင်သည်မပိုင်ဆိုင်ရာသေးမီကပိုင်စိုးပိုင်တင်ပြောသည်ကိုမခံသောလေတံမျိုးနှင့်မရှိပါဘူးကျုပ်တယောက်တည်းပဲမရှိတော့ဘဲကိုသွားနေရလေစိုးနိုင်ဦးလေတက်တော်သည်စက်သောမြင်းကိုတင်မားတိုးသည့်ခါတွင်အကန့်ခံရတတ်ခြင်းကိုသိသည်နှင့်မိမိတော်သားကိုလမ်းလွှဲလိုက်ဟန်နေဒီကနေ့ရောဘာလာရှုပ်နေရလဲလေမပြောတတ်ပါဘူးသူ့ကိုမေးကြည့်ပါလားတက်တော်သည်တင်းမာသောအချီဖြင့်မနန်းတင်ကိုလမ်းကြည့်လိုက်ရမနန်းတင်ကလည်းတနန်းကြီးဆင်း၍ပြန်ကြည့်လေသည်ဤသူနှစ်ယောက်တို့အပြန်အလှန်ကြည့်နေကြပုံကိုမြင်ရခြင်းအပြင်၎င်းတို့သည်အားစမ်းနေကြဖြစ်သည့်တက်သည့်များဖြစ်ကြသည်ဟုကိုပါတော်အကဲခံမိတော်သည်၎င်းတို့သည်မြို့တော်အခြေအနေ၌တည်ရှိကြလေသည်ကိုတတိုးသည်လူနှင့်လူချင်းကိုနှိမ်နှံ၍မိမိလူသောအချက်ကိုမရရအောင်ညှဉ်းသောသူတို့ယောက်ဖြစ်သည်ဟုကိုပါတော်သိခဲ့ပြီးဖြစ်သည်ဖြင့်ចောင်းသားကြီးဘွားတွေကအကျဉ်းရန်နှင့်ချောသော၎င်း၏ရုပ်စင်ကိုမျက်စိကျသောမိန်းကလေးများပျက်စီးခြင်းတိုင်ငယ်ဖူးသည့်ချင်းရောက်ကိုတတိရမိတော်သည်အတော်ခက်ထန်တူသောဤမိန်းကလေးသည်လည်းကိုယ်တို့ဤလူမိုက်ချောချောသောရုပ်ကိုမျက်စိကြခဲ့မိသည့်လျောင်းအနှိမ်ခံခဲ့ရပြီးမှယခုအချိန်တွင်တော်လံပုံကနေခြင်းဖြစ်တော်ဟု၍စိတ်ကူးလဲဖြစ်ပေါ်မိတော်သည်နောက်ဆုံးနေမှုတတိုးသည်မနန်းတင်ကိုလက်လျှော့ခဲ့၍ကိုပါသောဘတ်သို့လှည့်လျက်ဒီပလိကောင်ကဘာလာရှုံနေရလဲစူးစမ်းပါဦးဒီရခမည်းအိမ်လာဦးတတိုးကိုပါသောကယဉ်ကျေးသောမူရနှင့်ခက်အေးအေးပြောလိုက်ခြင်းဖြစ်တော်လဲပေါ့ကြသောလေတံမျိုးကမဟုတ်ချေစကားပုတ်ကြီးလျှောက်ပြောနေစတဲ့ပလိဆိုတာ၎င်းကောင်းလေကြီးပဲကြောက်တတ်တဲ့ကြပုံးနဲ့တွေ့ရင်သူတို့ကဖြီးခြင်းတယ်ငေါလူလူမျိုးလာဖြည့်ကြည့်ကြမှာလားရမလားလို့တက်တိုးစီချင်းနှစ်ဖက်ကိုခက်ချဲရက်ပြီးနနဖက်ကိုနောက်တော့ပြေကရှထားပြီးလင်ကိုကိုရှစ်စုကကကန်ညှို့ရထားလျာ
ဤအနေထားသည်အလွန်ခံရသည်ဆို၍ကိုတတိုးမှာဤနည်းတမ်းကြာခဏရက်လေရှိတော်သည်ပြီးနေဖို့လုံးမဟုတ်ပါဘူးဗျာအတော်ကြာတော့မှကန့်လန့်ကန့်လန့်ပါမလာပါစေနဲ့အလို့ပါတဲ့ဘာမှုနဲ့များကန့်လန့်ပါရမှာပါလိမ့်ဘာမှုရမှာလဲဗျာရာဇဝိအုပ်ကိုပါကြီးကိုတတ်တဲ့မှုနဲ့ခမောက်ကိုချုပ်ဖမ်းရလိမ့်မယ်ကိုတတိုးဤစိုးမသောမျိုးလုံးများသည်မီးရောင်ဟတ်ကဲ့သို့ဝန်းနှံ့၍တော်တော်သည်ကိုပါကြီးဆိုတာဘယ်ရောက်ကောင်းလဲကိုပါတောင်းစီစကနိုင်ပြောရင်းနေကိုယ်တော်အားအကဲဆန်းတဲ့သဘောနဲ့ထိုစကားပြေဖိနိုင်ခြင်းဖြစ်ရာတတူဤမျက်နှာ၌အံ့ဩသောအမူအရာမျိုးဖြစ်ပေါ်သည်ကိုမတွေ့ရှိရသည်ဤသူကရာဇဝိအုပ်ကိုပါကြီးတည်ဆုံးသည့်ဖြစ်ကိုတည်ပြီးဖြစ်ရမည်ဟုယူဆမိတော်သည်သို့ဖြစ်လျင်ဤမှုတွင်ကိုတတူပါဝင်လေသလိုထိတ်တင်ဦးနှင့်ပူပေါင်း၍ချောင်းသက်ကြခြင်းဖြစ်လေသလိုမနန်းတင်သည်၎င်းတို့ဦးအပြန်အလှန်ပြောနေကြခြင်းကိုစိတ်ဝင်စားသောအမူအရာနှင့်စောင့်ကြည့်လျက်ရှိသည်တယောက်မူကားဖြတ်လက်ကြည့်သောခုံလုံးပေါ်တွင်ကြောက်သားများဖောင်းကြလျက်တင်းသောမျိုးလုံးများနှင့်အေးစေးအပန်းနှင့်ရှိသောအမူအရာရှိပေရာအချားတယောက်မှမူကားတောအရက်နှင့်အသားအမြောက်များကိုပိုက်ကောင်းအောင်စား၍အိတ်လေရှိသဖြင့်ဖောင်းကြသောကိုယ်ကားနှင့်ကနောင်ဝင်သောမျိုးလုံးများရှိပြီးတော်သည်အကယ်၍ဤလူများသို့တပ်ပုတ်ကြသည်ရှိသောကြီးမားသောကာယရှင်ကနိုင်ဝေရာရှိသည်ဟုအမှတ်မဲ့ကြည့်သူတို့ကထင်ကောင်းထင်ကြပေလိမ့်မည်မနန်းတင်မူကားဤကဲ့သို့မှတ်ထင်ရန်လက္ခဏာမရှိသေးဒိုးချင်းလူတယောက်သည်တဲတဲသို့ဝင်လာပြီးနောက်အဝါမရက်ကအတွင်းနှင့်ရှိသောလူများကိုကြည့်၍နေသည်မနန်းနေသည်ထိုသူကိုမြင်သည်နှင့်စိုးရိမ်သောတဏှာများဖြစ်ပေါ်လာပြီနော်ဥတော်ရပါလားရှင်မမြုံလင်မဲဘယ်တွက်ရောက်လာပါသလဲဥတော်ရအော်လာနဲ့ဟောရကရဆွေးအုပ်ဥပါတော်မှာဥတော်ရ၏ကိုပါတော်သည်ဥတော်ရဆိုသူလူကြီးကိုအစူးဆိုင်ကြည့်လိုက်မိသည်ထိုလူကြီးမှာအသက်40ခန့်အရွယ်ရှိ၍မျက်ခုံးအတော်နှာခမ်းမွေးအကောင်အရက်ထောင်ပေါင်းနှင့်ဇဝင်ရှိထားသောဦးကောင်တွင်မျက်နှာတော့ပေါ်ကိုပတ်လျက်၎င်းလူကြီးရုပ်စင်းသဏ္ဍာန်မှာကိုပါတော်ကြားပူ၍မှတ်သားလာခဲ့သောရုပ်အစင်းနှင့်ကိုက်ညီလျက်ရှိသည်မနန်းတင်ကစကားသုံးခုမြောက်ပြောလိုက်သည့်အတွင်းဥတော်ရာဟူသောနာမည်ကိုသုံးချင်အတိုင်းခေါ်ဆန်းကြ၍ရွေချက်ကိုကိုပါတော်ရိတ်မိတော်လဲမသိဟန်ပြု၍နေသည်ရွေချက်မှမူကားဥတော်ရာဟူခေါ်ခြင်းကိုအားလုံးကြားစီရန်ဖြစ်လေသည်ကိုပါတော်သည်ထိုင်ရမထား၍ပြုံးရှင်စွာနှင့်လူကြီးကိုကြည်လျက်မနန်းတင်ခေါ်သောနာမည်ကိုရိတ်မထားဘဲနှင့်မြမဘုရင်အနွယ်ဆက်တဦးနှင့်တီးကြွရတဲ့ဝမ်းသာပါလေဗျထိတ်တင်ကိုကျွန်တော်တွေ့အောင်လာခဲ့ခြင်းဖြစ်ပါလေလူကြီးကလည်းအင်ရီကြီးသောမျက်နှာနှင့်ဟုတ်ရဲ့လားမောင်ကြီးကျွန်တော်တို့တွေ့ချင်တာကဘယ်လိုကိစ္စများပါလဲကိစ္စကတော့ဗျာလိုင်းစင်းနေကြော်လွန်ပြီးရတဲ့စနစ်ကောင်ပြသေးရတော့ကျွန်တော်သတင်းရလို့ပါ။အော်အဲ့ဒါပဲလားကျွန်တော်ကတော့အဲ့ဒါပဲဗျာသို့တော်ဌာနပိုင်ကတော့ထိတ်တင်ကိုမေးစရာလေးရှိသေးရထင်ပါရဲ့ကိစ္စကတော့ရာဇဝိအုပ်ကိုဘာကြီးတည်တဲ့ကိစ္စပါပဲဗျာ။အော်တည်သွားပြီလားဟုတ်ကဲ့ဗျာတည်တာကတော့နောက်ကနေသတင်းနဲ့ချောင်းပြတာဟုတ်ဗျာ။ဟောဟိုတနေ့ကပင့်သာချောင်းတော့မှာတော့ကျွန်တော်တွေ့ခဲ့သေးတယ်ဗျာ။ဟုတ်ပါတယ်အဲ့ဒီပင့်သာချောင်းတော့မှာပဲအဲ့ဒီနေ့ကတေးချတာပဲဗျာလိုလီပြစ်မှဖြစ်ရလေဗျာဘသူရောပြစ်တတ်ပါလိမ့်ကျွန်တော်ကလည်းအဲ့ဒီမေးခွန်းကိုပဲထိတ်တင်ကိုမေးချင်တာပါဤတွင်မနန်းတင်ကသတိထားပြီးပြောပါကိုကိုကြီးဟုဝန်ဆုပ်ဖတ်လိုက်သည်ဦးတော်ရာကောထိတ်တင်ဦးသည်စိတ်ဆိုးခံနေနှာခမ်းမွေးများထောင်လာလျက်အော်နေစမ်းမအောင်မောင်ကြီးကိုဘားကြီးဆိုတဲ့လူကိုကြောက်ကတက်တယ်လို့မောင်ရင်ကထင်သလားမဟုတ်ရင်လည်းမဟုတ်တဲ့အကြောင်းကိုကျင်းနေအောင်ပြောပြရုံရှိပါလိမ့်ဗျာဟေးတော်ရင်းမှနေမယ်မင်းတို့ဥပဒေကိုအနေပါအောင်နားလဲသေးတယ်ကွာငါကသက်သေပြဖို့အလုပ်ဘာမှမရှိဘူးငါသက်တဲ့ထင်ရင်အထင်ရှားအောင်ဖော်ဖို့ကမင်းတို့ရဲ့တာဝန်ပဲဒိုကောင်ရင်းလက်ကိုနောက်တို့ပြကရက်လျက်ရှိသောကုတတိုးသည်ကျဉ်နံအားတော်မူရနေမှန်တယ်မှန်တယ်ထိတ်တင်ပြောတာနီးလန့်ပဲသူတို့ကခေါ်လောင်းနေတာလို့နေလိုက်မသွားနိုင်ပြထိတ်တယ်ငါဘာလို့လိုက်ရမှာလဲမလိုက်လို့မဖြစ်ဘူးဗျဝတရားတိုင်းဖမ်းရမယ်ဆိုတော့လိုက်မှဖြစ်မှာပေါ့အောင်းမယ်မင်းကကောင်ကိုဖမ်းမယ်လားကြည်သေးတာပေါ့လေထိတ်တင်ဦးနိုင်စင်ပြင်းရအတွက်ရိုင်ဖယ်တနက်လိုင်စင်ရှိကြောင်းကိုကိုပါတောင်းသိခဲ့တော်လဲအချက်လက်မျိုးရှိသူမသိသည်နှင့်ခဲအေးအေးစကားပြောနေနေရထိတ်တင်ဦးသည်နောက်ပိုင်းသို့လက်ကိုနှိုက်ပြီးနောက်ကိုပါတောင်း၏ရှင်ဘက်ကိုခြေလုံးပြုနေချိန်ရရှိတော်သည်အော်ထိတ်တင်မှာဒီဟာမျိုးတွေရှိရဘူးရှိရဖို့ကွာဒီလိုခင်မှာဘယ်နဲ့လက်လုံချင်းတယ်ပြောစမ်းပါမနန်းတင်က၎င်းတို့ဦးကိုစိတ်ဝင်စားစံနေငေးကြည့်ရရှိသည်မနန်းတင်သည်ပလိတ်ဆိုလင်းလူရှုံများဖြစ်သည်ဟုအကူဖြစ်သူကတုံ့တင်ထား၏ရာပလိဟုသမ ्या ကိုမုံတိဖို့နားလဲထားတော်လေယောက်ျားစိတ်အတော်တန်ဝင်သည်ဖြင့်တတိရှိစီကိုချီးကျူးဖို့နားလဲသည်မနန်းတင်မှာတနတ်နှင့်ရင်ဝါကိုချိန်ထားပါလျက်အယုတ်ဆိုးလောင်းအောင်အင်ဒရင်ပြပယ်မတ်တက်ရလျက်ရှိသောကိုပေါတော်ကိုတွေ့ရသည့်အခါတွင်စိတ်ထဲမှသဘောကျမိတော်သည်မတော်တဆများရန်ဖြစ်ခဲ့ပါလေအကိုဖြစ်သူထိတ်တင်ဦးကိုနမ်းစေတော်တော်လေကိုပေါတော်ကလည်းထိခိုက်ထားခြင်းမရှိပါသည်နှင့်ဟုဆုတောင်းမိတော်သည်ထိတ်တင်ဦးကကိုပေါတော်ကိုတနတ်နှင့်ချိန်ရရှိစဉ်ကိုတက်တူပါဟေးမောင်တက်တူဟောဟိုးကကျုံငါးရမြောင်နဲ့ဖြတ်ပြီးတော့ဒီကောင်လည်းပြန်ယူကြည့်လိုက်စမ်းကွာတနေ့ကငါးစီကမင်းငါးသက်တမြောင်ကပြန်မပေးရသေးဘူးမင်းစီမှာပါတယ်မဟုတ်လားကျွန်တော်ဘယ်ထားမိမယ်မသိဘူးဗျာ
အလို့ရှင်းကဘယ်တော့ကဖျောက်ပလိုက်တာလဲဖျောက်တာမဟုတ်ဘူးဗျာဘယ်စီထောင်းရမှာကိုမသိတာပါဤတွင်မနှမ်းတင်သည်ကိုရတိုးကိုထူးဆန်းသောမူယာမျိုးနှင့်ကြည့်နေရမှာတစ်စုံတစ်ခုကိုရိပ်မိဟန်နှင့်ဝမ်းမြောက်သောမူယာဖြစ်ပေါ်၍လာတော်သည်ဒုနောက်ထိတ်တင်ဦးသည်ကိုဘောင်တောင်ကိုတရက်နှင့်ချိန်၍ထားမှာကိုဘောင်တောင်၏ခမစနစ်ကိုဖြုတ်ရန်အတွက်ကိုရတိုးအားလမ်းပြောသည်တွင်မနှမ်းတင်ကဖြုတ်၍ပေးမည်ဟုဆိုလေသည်ဒုနောက်ကိုဘောင်တောင်၏နောက်သို့သွားပြီးနောက်ခါရှိသည့်အိမ်တွင်မှတနက်ကိုနှုတ်ယူလိုက်၍လပည့်ရင်လင်မဲရှိသည့်စပွဲခုံလေးပေါ်သို့တင်၍ထားရတော်သည်ကြည်စမ်းပုံကတပြည့်မှားရရှိသည်လေထိတ်တင်ဦးခန်းသည့်လောက်ကိုကိုရတိုးမလို့ရမီမနှမ်းတင်ကပင်ဆက်လက်၍ကိုဘောင်တောင်၏အင်ဂျီအမြောက်ကိုစမ်းသပ်ကြည့်ရာလက်ရည်တစ်ခုကိုတွေ့သည်နှင့်အိတ်ထဲမှထုတ်လျော်သည်နေရာကျပြီကွယ်သူ့အောင်နဲ့ပဲသူ့ကိုပြန်ခဲရတော့မှာပေါ့ကိုဘောင်တောင်နဲ့မနှမ်းတင်တို့သည်တယောက်ကိုတယောက်လမ်းကြည့်ရင်းနဲ့မျက်လုံးချင်းစုံပြီးကြတော်သည်ကိုကိုကြီးဘလို့ခဲရတာလဲအေးယူခဲ့ငါပြမယ်မနှမ်းတင်သည်ထိတ်တင်ဦးနှင့်ကိုဘောင်တောင်တို့၏ကြားမှာဖြတ်ပြေးမသွားပဲနှင့်ကိုရတိုး၏နောက်မှကြွေ့၍သွားတော်သည်လနဖက်ကိုနောက်သို့ရှက်၍ရနေသောကိုရတိုး၏နောက်သို့ရောက်တွင်၆ခုနှင့်အတန်ဖြစ်ပေါ်လာပြီးနောက်ကိုရတိုးမှလက်တိတ်ကပ်ပြီးဖြစ်လျော်သည်ဒိတ်တင်ဦးရောကိုရတိုးပါအံ့ဩကြပြီးတက်တိုးမှမူကားဒေါသအကြီးနှင့်ရုန်းဖွယ်လိုက်သေးတော်သည်ဒိတ်တင်ဦးဟန်ချက်ပြသွားသည်နှင့်ကိုပါတောင်းသည်စပွဲပေါ်မှမိမိသနကိုကောက်ယူ၍ခမည်းတော်မပြေးကြနဲ့ခမည်းတော်ကိုကြုတ်ဖမ်းတယ်ဘာမှုများနဲ့လည်းမဟုတ်၏ရာဇဝတ်ကိုကိုပါကြီးကိုတတ်တဲ့မှုနဲ့ဖမ်းရလိမ့်မယ်ဒုကောင်တွေမနှမ်းတင်သည်ထိတ်တင်ဦး၏ရှေ့မှရက်လျက်နေပေါင်းကြုတ်ရှင်းပြမယ်ကျုပ်တို့ကိုကြီးမပါပါဘူးကိုရတိုးတယောက်လည်းတက်ခဲ့တာပါကျုပ်အားလုံးသိပါတယ်ဒိုးဒိုးပြောတော့ခါရင်တတိုးသည်ချိန်ဆဲရိုလျက်ရှိတော်သည်မနှမ်းတင်က၎င်း၏ဆဲဆိုခြင်းများကိုယူမဆိုင်ဖယ်နေကိုကိုကြီးရဲ့တမျိုးကိုကျုပ်တွေ့ရတော့ကိုကိုကြီးပါလားလို့စိတ်ပူမိတယ်အခုတော့ကိုရတိုးကိုငားတယ်လို့သိရတော့ကိုကိုကြီးမပါတော့ဘူးပေါ့သူတယောက်ထဲမှန်းသိရပါတော့တယ်မင်းနှမ်းတင်၎င်းဟာတွေရှောက်လင်ပြောမနေနဲ့ကျုပ်မလင်တတ်ပါဘူးအမှန်တိုင်းပြောနေတာပါဂိုင်းမင်းကလေးဒါဖြင့်အစအဆုံးပြန်ပြောပြစမ်းပါဦးကွယ်ကိုဘော်တော်ကဤသို့တောင်းပန်တိုက်တွန်းလျာမနှမ်းတင်လည်းမိမိသည်သမျှအလုံးစုံပြောပြရတော်သည်မနှမ်းတင်မှာထိတ်တင်ဦးမရှိကြတွင်တငယ်တယောက်ပေးသောစာကိုရရှိခဲ့ကြောင်းဖတ်ကြည့်ရရင်လက်မှတ်မပါရှိတော့လဲကိုရတိုး၏လက်ရေးဖြစ်ကြောင်းကိုမူသိရှိရကြောင်း၎င်းစာတွင်အလောကိစ္စကိုအတီလိန်ဖွင့်၍မရေးထားတော့လဲမကောင်းသောလူတစ်ခုကိုတူကွာလုပ်ကြဖို့အတွက်တက်တိုးကထိတ်တင်ဦးကသွေးဆောင်ခြင်းဖြစ်မိဟုယိမ်မိခဲ့ကြောင်းထိတ်တင်ဦးကပင့်သာချောင်းမတ်သို့တောင်းမြည်ဟုပြောသဖြင့်လိုက်သောအခါတွင်တနတ်တန်ရာတွင်တည်နေသောအလောင်းတစ်ခုကိုတွေ့ရှိခဲ့ရကြောင်းဤကိစ္စမျိုးမကြုံဘူးသဖြင့်ထိတ်လန့်တော်လဲအကိုထိတ်တင်ဦးအတွက်စိတ်ပူသည်နှင့်ရှမ်းဦးလေးတစ်ယောက်ကတင်ခဲ့ဘူးသည့်ခြေရာကောင်းလေးတိုင်လိုက်သောအခါတွင်ကငင်ပင်ကြီးအောက်တွင်ထိတ်တင်ဦးတို့မျိုးကိုတွေ့ရှိခဲ့ရကြောင်းတမျိုးမှာစင်စွယ်ရုံးနှင့်မိုးချုပ်ကုတ်ထား၍အကုတ်တွင်ဥဟုသောစာလုံးပါရှိသောကြောင့်ထိတ်တင်ဦးတို့မျိုးဟုသိရှိရကြောင်းတမျိုး၌မြေကြီးများကလျက်ရှိသည့်ဖြင့်ကငင်ပင်ရင်း၌တိရွတ်ချောင်းများဖုံးလုံးသောနေရာကိုတွေ့ရသည်နှင့်တစုံတရာတူး၍ပြထားခြင်းဖြစ်သည်ဟုစဉ်းစားမိခဲ့ကြ။တို့ပြု၍၎င်းနေရာကိုတူးဖော်ကြည့်ရာအထုပ်လေးထုပ်ကိုတွေ့သည်နှင့်ဖြည့်ကြည့်သည်တွင်ငွေစက်ကူ၁၀တန်းအချက်ပေါင်း900ကိုတွေ့ရကြ။ငွေစက်ကူများကိုပြန်ယုံထားခဲ့၍အကူအတွက်စိတ်ပူသည်နှင့်ဆက်လက်ရှာဖွေရာတက်တိုးနေသောဤတဲကိုသွားလိမ့်မည်ထင်နှင့်လိုက်လာခဲ့ကြ။သို့သောကိုရတိုးကိုလည်းမတွေ့ရှိထိတ်တင်ဦးကိုလည်းမတွေ့ရှိရသည်နှင့်ဤတဲမှစောင့်နေစေတွင်ကိုဘာသောင်းရောက်ရှိခဲ့ကြောင်းနှင့်ပြောပြရတော်သည်၎င်းလိန်ပြောနေတာတခုမှမမှန်ဘူးတက်တိုးကဒေါသကြီးစွာနဲ့ဝင်ပြောဆိုလဲကိုဘာသောင်းကမူကျဉ်းနှံ့ဟန်နေတမျောင်းအောင်ပြကူတက်တိုးဒိုကောင်ရင်အင်ဂျီတို့အောင်းနိုင်ခါရုံးရင်ထူထောင်သောတမျောင်းကိုအင်ဂျီတို့ကထုတ်ရပြတော်သည်ထိတ်တယ်မူကျွန်တော်တို့ထောက်ခံပြောတော့ဘူးလားဗျာကျွန်တော်တို့ကဆရာသဘဲမဟုတ်ဘူးလားဗျာငါကအစိုးရနဲ့ပြည်ကိုမြေမုံကျိုးတာကွာအဲ့လောက်ကိုပဲငါကရှေ့ဆောင်နိုင်တယ်မင်းဟာကသူ့ဘာပစ္စည်းကိုခိုးလို့ခိုးတယ်လူတစ်ယောက်ကိုအကြောင်းမဲ့တက်လို့တက်တယ်မင်းဘာကောင်းသလဲကွာကျွန်တော်ကမတည့်ရင်သူကကျွန်တော်ကိုဖမ်းမှာပေါ့ဗျာအခုဘောကမင်းလို့သလားဒိုဒိုလေးနဲ့ခိုးခိုးရမယ်ဖြစ်နေသောလူမတက်တိုးသည်ကိုဘောတောင်းမျက်နှာကိုရုတ်တရက်ကြည့်နေရမှသတိရဟန်နေဟေးမင်းမောင်ပါတော့မဟုတ်လားကွာဒါကြောင့်ငါမြင်မိပါလို့ထင်တာပဲကဲပါအောင်ကွာငါညီရအမေမျက်နှာကိုထောက်ပါအောင်ကွာငါမေကမင်းကိုတားရလို့ပြုစုခဲ့ရလိမ့်ကွာမဟုတ်ဘူးလားကွာမနှမ်းတယ်ရောကြီးကိုစေတော့ခေါ်ပေးစမ်းပါဦးဗျာမနှမ်းတယ်ကလည်းတဲတဲမှထွက်ရသွားလျာကိုရတိုးသည်မိခင်ကြီးယေရှုကိုဖော်ပြပြီးကိုဘာသောင်းအားဆက်လက်တောင်းပန်ပြန်တော်သည်မောင်ဘာသောင်းမင်းကတရားဥပဒေတန်တို့တော်တော်မှန်ပါတယ်ကွာဒါပေမဲ့အခုခါမှာဥပဒေတို့ဘယ်မှာရှိလို့လဲညီရဲ့အစိုးရရှိမှဥပဒေရှိရလေကွာခုချိန်ကဂျပန်အစိုးရလားအင်္ဂလိပ်အစိုးရလားမသိကြတဲ့အချိန်မှာဥပဒေရလို့ပဲရှိပါမလဲကွာတစ်ချက်ကလည်းမွေးစားသားကဖမ်းမလို့တားချင်းတရားတဲ့ဆိုရင်ငါတို့မေချက်ချင်းတက်တယ်မသွားပြီဘူးလားကွာဒီမဲ့
မွေးသမီးရင်ရှိတော့မှစားလက်ဆောင်ရေးပုံမရတဲ့လူကြီးခမရောက်ရင်တော့ဘာမှရှိတော့လဲဗျာအကြောင်းရှိတော့မှအမေပြားတနာခံရတယ်ငေါညီရဲ့ငါမားပါပြီကွာမကြမီမီမနှမ်းတင်သည်တကြီးနဲ့ရသားချို့ကိုခေါ်ရဲတဲရင်းတို့ဝန်လာကြတော့သည်ကိုပါတောင်းသည်ရသားကြီးအားဖြစ်ပျက်ကိုပြောပြပြီးတေခင်အားထိချင်ကတ်သူကိုခေါ်ဆောင်တောင်းရင်ဖြစ်သည်ဖြင့်ရသားမျိုးနဲ့လက်ရစီကိုတောင်းလိုက်တော့သည်ရသားကြီးကလည်းပလိပမအမိန်ဆိုလေရာဇဝင်နေပရိသတ်မချလိုက်နာလေးရှိသည့်အတိုင်းလဲရစီစီစဉ်ပေးပြီးရသားမျိုးကိုပါထည့်ပေးတော့သည်ကိုပါတောင်းသည်မောင်နှမနှစ်ယောက်ဘက်သို့လှည့်ပြီးနောင်ကြီးအလုပ်ဝတ္တရားဆောင်ရရလို့ဆိုတော့ဗျာတကယ်လေအထင်မြင်မှားခြင်းမှားတာမျိုးပဲဗျာကြားတဲ့သတင်းတွေကမကောင်းနေတော့ဗျာကျွန်တော်အထင်မှားခဲ့မိလို့တောင်းပန်ပါတယ်ဒါပေမဲ့ဘလို့ပင်အထင်မှားတော့လေဟောရီကနှမကြီးကအမှန်တိုင်းရှင်းပြတဲ့ခံမှာတော့ကျွန်တော်စိတ်ထဲမှာလုံးဝတန်ဆရာရှင်းသွားပါပြီနှမပြောသမျှကိုကျွန်တော်ချွင်းချက်မရှိလက်ခံယုံကြည်ပါတယ်ကဲနောင်ကြီးတို့မောင်နှမကတော့ဗျာငွေကြီးစားကလည်းရှိပြန်တယ်ဌာနပိုင်နဲ့တွေ့ပြီးဖြစ်ပျက်ကိုပြောဖို့ကလည်းဝတ္တရားရှိပြန်နေတော့ဌာနကိုလိုက်ခဲ့ကြပါဦးဗျာပရမရင်ထိတ်တင်ဦးစီဌာနပိုင်ရဲ့စသူတယောက်ထံသို့အဖက်လို့ရလိုက်ရခြင်းမီတော်ဟုငင်းဆန်သေးတော်သည်သို့သောကိုဝါသောကရိုသေးစွာနှင့်တောင်းပန်ဖြားယောင်းသည်တွင်မလိုက်ခြင်းလိုက်ခြင်းနှင့်လိုက်ပါလာကြတော်သည်လန်ကြီးတွင်မနန်းနှင့်ညွမြသောကញ្ញင်ပင်ဤသို့သွားပြီးမြုပ်ထားသောငွေစကုများကိုဖော်ယူပြီးတွင်ဆက်လက်၍လဲမောင်းသွားကြရာညနေဆောင်အချိန်တွင်ပေါင်းလေရသို့စိုက်ခဲ့ကြတော်သည်၎င်းရောင်းတဲ့ညအဲ့၍နေစဉ်တွင် BIA စစ်တပ်ကြီးတက်လာပြီးမြောက်တော်ဘက်တွင်စကန်ချရတဲ့ရှိသောတဲ့တွင်ဆက်ရောက်၍လာတော်သည်၎င်း BIA အဖွဲ့သည်တော်လီယာရတွင်တွေ့ရှိသည့်နာမည်ကြီးလူစုများကိုတုတ်တင်ရှင်းလင်းခဲ့သည်ဆိုသောသတင်းလည်းဖြစ်ပေါ်လျက်ရှိသည်။ရာဇဝိအိုကိုပါတောင်းသည်ထိတ်တင်ဦးနှင်းနှစ်ယောက်ထဲတိုင်ပင်ကြ၍သဘောတူဆုံးဖြတ်ချက်ချမှတ်ကြသည်ကြောင့်အမှန်ပင်အပြစ်ရှိသောလူစုကိုတတော်ကို၎င်း၏မိခင်မျက်နှာကြောင့်လွတ်ပြင်းရန်မတင်တော်သော်လည်းကိုပါတောင်း၏တောင်းပန်မှာမိမိအားလာခဲ့ပေးထားသည့်အစိုးရမင်း၏အလုပ်တောင်းဝင်ကိုဆောင်ရွက်ရန်သာဖြစ်သည်။ယခုမှဘီအိုင်စတက်ရောက်ရှိသည့်အခါတွင်တရားခံကိုတတော်ကိုသူထမ်းနှင့်သူကံပြန်ပြွင့်လွတ်မြီကြောင်းကိုယ်ပါတော်နဲ့မနန်းတင်တို့မှာနှုတ်ဖြင့်ဖွင့်ဟပြောဆိုခြင်းမပြုကြစေကမူတူဦးပေါ်တွင်တူဦးမေတ္တာတက်ဝင်နေကြကြောင်းထိတ်တင်ဦးကရိပ်မိသည်ဖြစ်၍မောင်နှမနှစ်ယောက်လုံးဌာနသို့လိုက်ကြရန်သဘောတူညီကြကြောင်း၎င်းတို့မင်္ဂလာဆောင်နှင်းပြီးသောအခါတွင်ထိတ်တင်ဦးသည်တောရွာနေထိုင်မျိုးကိုညီငွေ့ပြီးဖြစ်၍စကိုင်းတောင်တွင်ရဟန်းပေါင်သို့ကူးဝင်မိဖြစ်ကြောင်းကိုတတော်အားလည်းမိခင်မင်္ဂလာကိုထောက်ခြင်းအပြင်၎င်းစိုးမိုက်ခြင်းရာဟုသည်နောက်ဆုံးတွင်ဘေးရွာကြီးမှတစ်ပါးအချမ်းလဲမရှိသည်ကိုသဘောပေါက်ခြင်းအပြင်၎င်းရှိဘူးရင်ကောင်းမွန်ဒီစွာနေထိုင်ပါတော့မည်ဟု၍ဂတိဝင်ကခံယူစေပြီးလင်ဒုနီယာမှပင်ခွဲခွာသွားကြလေကုန်သည်